ခေါင်900ခုနှစ်စငါးခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်9ကစ္စနာခေါ်ကတ္တနာနှစ်ရာဇာဂိုလ်ပေပါနှစ်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည် တရမဒုတိယအယူခံမှုဥက္ကဋ္ဌအဖြစ်ဦးအောင်ဖေးအဖွဲ့ဝင်များအဖြစ်ဦးထွန်းအောင်ကျော်နှင့်ဦးတန်းစင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ကစ္စနာခေါ်ကတ္တနာနှင့်ရာဇာဂိုလ်ပေပါနှင့်ဟိန္ဒူဘာသာဝင်တမီလူမျိုးအိမ်နောင်ကြီးများတရဝင်းလင်မယားဖြစ်ရန်လက်ထပ်ပွဲကျင်းပရန်လိုမယ်လို့ ဆုံးဖြတ်ချက်ဟိန္ဒူဘာသာတမီလူမျိုးတို့တွင်အိမ်နောင်ကြီးများလက်ထက်ကျလှည့်ရင်လက်ထက်ပွဲကျင်းပရန်မလိုကြောင်းဟိန္ဒူဥပဒေကပြဋ္ဌာန်းထားသည်မာရီမာနှင့်ရာဇာဂိုလ်ပေတို့မှအိမ်နောင်ကြီးများဖြစ်ကြသည်၎င်းတို့သည်နှစ်ပေါင်းများစွာအကျင့်လင်မယားအဖြစ်အတူနေပြီးပေါင်းသင်းလာခဲ့ကြောင်းမှလည်းထင်ရှားသည် ထို့ကြောင့်၎င်းတို့သည်တရဝင်းအကျင့်လင်မယားဖြစ်သည့်အယူခံတရက်လိုအတွက်အကျိုးဆောင်ဦးဘင်စင်ဆော်လမွန်အယူခံတရက်ခံများအတွက်မလာအယူခံတရက်လိုကစ္စနာကရခင်ပေါင်မျိုးနယ်တရားရုံးတရမာကြီးမှုအမှတ်၄မြင်းဆောင်82တွင်အယူခံတရက်ပြိုင်များဖြစ်သည့်ရာဇာဂိုလ်ပေနှင့် ကာလီမူတူတို့အပေါ်ကွယ်လွန်သူမွေးစားမိခင်မာရီမာကြံရစ်သောအမွေပစ္စည်းများကိုတရားရုံးကစီမံခန့်ခွဲပေးရန်အမွေမှုဆွဲဆိုခဲ့သည်မြို့နယ်တရားရုံးကအမှုကိုပါလက်လိုက်သည်မွန်ပြည်နယ်တရားရုံးတို့အယူခံတရက်လိုကအယူခံဝင်တော်လဲမအောင်မြင်သဖြင့်ဤဒုတိယအယူခံတင်သွင်းခြင်းဖြစ်သည် အယူခံတရက်လိုကစ္စနာကသူသည်ကွယ်လွန်သူမာရီမာဆိုသူ၏မွေးစားသားဖြစ်သည်ဟုအဆိုရှိသည်အယူခံတရက်ပြိုင်အမှတ်၁ရာဇာဂိုလ်ပေမှာမာရီမာနှင့်နှစ်ပေါင်းများစွာပေါင်းသင်းနေထိုင်လာခဲ့သူဖြစ်သည်အယူခံတရက်ပြိုင်အမှတ်၂ကာလီမူတူမှာအယူခံတရက်လိုကစ္စနာ၏ ဖခင်အရင်ဖြစ်သည်ဒုတိယအယူခံမှုတွင်စဉ်းစားရန်အဓိကအချက်နှစ်ချက်သာရှိသည်ပထမအချက်မှာအယူခံတရက်လိုကစ္စနာမှာကွယ်လွန်သူမာရီမာ၏မွေးစားသားဟုတ်မဟုတ်နှင့်ဒုတိယအချက်မှာအယူခံတရက်ပြိုင်အမှတ်နှစ်သည်မာရီမာ၏တရဝင်းလင်ယောက်ျား ဟုတ်မဟုတ်ဟူသောအချက်များဖြစ်သည်အယူခံတရက်လိုကလကောင်းအသက်6နှစ်ခန့်အရွယ်တွင်မာရီမာကမွေးစားခဲ့ကြောင်းမာရီမာကလကောင်းအားမွေးစားရန်လကောင်း၏အဖေနှင့်အမေကိုပြောတော်အခါအဖေနှင့်အမေကသဘောတူပြီးမွေးစားရန်ပေးချောင်းထွက်ဆိုခဲ့သည်ကစ္စနာ၏အဖေနှင့်အမေမှာ ယခုတိုင်အသက်ရှင်လျက်ရှိကြောင်းကစ္စနာကဝန်ခံထားသည်ဤကဲ့သို့အဖေနှင့်အမေတို့ရှိသေးတော်လဲအဘေကြောင့်၎င်းတို့အားမွေးစားသည့်ကိစ္စနှင့်ပတ်သက်၍တတ်သေးမတင်ပြသည်ကိုမပြောပြခဲ့ချေဤကဲ့သို့အဖေနှင့်အမေတို့ရှိသေးတော်လဲအဘေကြောင့်၎င်းတို့အားမွေးစားသည့်ကိစ္စနှင့်ပတ်သက်၍တတ်သေးမတင်ပြသည်ကို မပြောပြခဲ့ချေထို့ကြောင့်မွေးစားသည့်ကိစ္စနှင့်ပတ်သက်ပြီး၎င်း၏အဖေနှင့်အမေကိုတတ်သေးပြနိုင်လျက်နှင့်မပြခဲ့ခြင်းကြောင့်ကစ္စနာကသူ့အားမာရီမာကမွေးစားသည်ဟုအဆိုပြုချက်ကိုလက်မခံနိုင်ချေအယူခံတရက်ပြိုင်အမှတ်၁ရာဇာဂိုလ်ပေသည်မာရီမာနှင့်နှစ်ပေါင်းများစွာအကျင့်လင်မယားအဖြစ်
A do bong tin ni ke chang ma, a nyin ma twat chi. I ke do, a do bong tin ni thain ke cha do le, mari ma ne, raja gul pe ro di, hindu bada, dale thona a ya, letter boy, jin ba ke chin, ma shi ke de pin, de ya win a jin lim ya, ma ho ba hu, a yu kan de ya lo e, a jo sang chi ka, din ya di. Hindu bada, the me lumio rodwin, a noun zimia, let her ja laying, let her boy, zimba yam, malo jang, Hindu ubati ka, piatan hadi, mari ma ne, raja gulbedo ma, a noun zimia, pietadi, lakano di, nipa mia soa, a jin limia, a piet, a do nebi, bounding lagge jang male, tin shadi, to jang, lakano di, the ya win a jin limia, pieti hoo. So ya be me. As you can de yellow, kissana di, mari ma e, muizata mahoti ka de chow. As you can de yeb yai, a mat de, raja gul be di, mari ma e, de yawin liao ja, pshiti ka de chow. To a jow mia chow, mari ma jan ye ke di, a mui pisimia ne beta yue, as you can de yellow, kissana di, a ye so pine quin. Long one machine tea. A tap of yaba a down ya town. E as you can mugo, bala lie thee. The yayo a sensing a dwat. Gong jadi, the yas a yam yago. As you can the yellow cat, jack can see.